Hello guys, everyone. ဒီနေ့မှာတော့ blind က squid game နဲ့နည်းနည်းလေးပေါ့နော် cancel နဲ့ထားဝါလေးကိုခုံပြပေးရမှာဖြစ်ပါတယ်။ဒီခံပြီးကြတာလို့တန်နေလို့တော့ပေါ့နော်။ကဲ ID လေးကိုပြောပြပေးပါမယ်။ like လို့ရတယ်။ဘလို့သိနေရပါဘူး။ share ကဲဒါတော့ ID လေးပဲဖြစ်ပါတယ်။သိလိုက်မယ်။ထားဝါလေးခုံပြမယ်ပေါ့နော်။ကဲရောက်ပါပြီ။ဒါတော့ squid game နဲ့နည်းနည်းလေးထားဝါလေးပဲဖြစ်ပါတယ်။ဟောပြမယ်ပေါ့နော်။တိုင်းလာရမလို့နီးလေးရတော့မသိ။ခုံပြမယ်ပေါ့နော်။ဒီပေါ့နော်။ဒီလိုက်ရတယ်ပေါ့နော်။သူတေချာလေးလောက်ပြီးလာနော်တေချာပါစိုက်ရဲ့လူတော်တော်ရတယ်ပြူကြတော့မစိမ့်နေတယ်ပြူကြမယ်ဟုတ်ပြမယ်ဘယ်လိုကြည့်တာပါဘာကခင်းရောက်ကြိုက်တယ်ဆိုတော့သူချာလေးရေးလိုက်တာပဲလို့ချက်တယ်လဲရဝင်နေကြတော့အလိုမရပြီပါထားပါလေကိုတီးလာခဲ့လိုက်ပြီးထားပါရဲ့နှစ်ပတ်အလိုရောက်လိုက်အလိုရောက်ချက်ပါမယ်နေ့တော့အားကြမိပါရဲ့စားရပေါ့နော်မယုံတော့ဟိုပါလဲပေါ့နော်မိရွာကဘာမှမသိတော့ပါစားရဟုတ်တယ်စားရပေါ့နော်စာလာသူတို့လည်းသူက ID အုပ်လို့ရပါတယ်ဒါကမရပါဘူးသူအားကြနေသူကအားကြနေရပေါ့နော်ဒါပေမဲ့ ID လူရတယ်လုံးမလူမရပါဘူးဒါလည်းထားပါခုံးတာစိတ်မကြမ်းပေါ့နော်သူကဘိုးမှသူထားပါခုံးတာအရင်ကျမ်းလာတယ်ပြူကြပြီဝတ်တာဖက်ကာလူပဲဒီလိုပဲသွားတော့မယ်ငပြင်းပဲလို့တော့ရှောလဲရှိလို့ဟဲ့မီးတွေအောက်ပြူကြရင်ပြေးမှာလားမသိဘူးမီးတွေပေါ့နော်သူကတော်တေချာလေးလောက်ပြီးတာမိုင်းနယ်ပြီးတော့ပြောရโอเคနော်အောက်မှာမီးတောက်တယ်လုံလောက်ထားတယ်ဒီထားဝါစောက်တဲ့လူတော်ရတယ်ဘယ်ရထားဝါမပြောနဲ့အိမ်တော့မဆုတ်တတ်တော်တေချာလေးလောက်ပြီးတာနော်ရင်းလာတေချာလေးကိုလုပ်มาเลยแหน่จะได้โอ้ไม่เด้ฮะโอเคไม่เด้ပြိုးကြပြီငါမီးလေးပြိုးကြပြီတော့ပြီတော့မှာတော့ဟုတ်တယ်ဟဲ့ပြိုးကြလို့မဖြစ်ဘူးနည်းနည်းလေးတူကြည်တာတော့တဖြည်းဖြည်းနဲ့မြင်လာပြီလို့ပြောမှုရှိတယ်မာတဲပါပဲပဲတပည့်သွားရမှာလေဝိုင်ထားဝါတိတ်မခုတ်ဖြစ်ဘူးပေါ့နော်စနေရီပဲတင်ရောထားခုတ်ဖြစ်သွားပါပြီ
အလိုရတာကိုဒီထားပါလိမ့်ပဲရထားပါလို့အလိုမရဘူးဟမ်စပ်ပေးနေတော့လိုက်ခင်းရောက်ကြိုက်တယ်ဆိုတော့ခင်းရောက်ပဲဖြစ်ပါမယ်ဒီမှာထားနေပါဘာခင်းရောက်တစ်ပြီးပါတယ်ဖြူရတော့နှစ်ပေါ့နော်ဖြူရလေးချက်ဒီကဟိုအောက်မှာဟန်နိုင်တော့မယ်ကြီးအေးစင်းကြီးလာပြီဟေးနောက်ဆုံးမှတော့နိုင်သွားပါပြီအဲ့ရပေါ်မှာအိတ်လိုက်အောင်မယ်အိုးရွှေအိမ်လေးဟာဆောင်းနေဟိုပဲသေးပေါ့ကိုနားမှာဒီဘကုံကြီးတွေဟာဟိုအရင်မိုက်ပါလေဒီထားဝါလေးကမပြောပြတော့လဲကျေးဇူးများကြီးပါဒီထားပါဆိုလေးတော်တော်ပါပဲကဲဒီနေ့ဗီဒီယိုကတော့ပါတော့အဆိုးလေးတော့မင်းနဲ့တော့အားလုံးပဲ bye bye